ဒီတရားကိုယ်တိုင်တယောက်အနေနဲ့ပေါ့နော်ကျွန်တော်ကဝေးဆိုင်နေမှာဝင်လွှဲတဲ့သူဝေးထုတ်တဲ့သူတွေအစဉ်ပြေအောင်အမြဲတမ်းဆောင်ရွက်စီမံပေးရတာပေါ့ဒီလိုဝေမန်းနေတဲ့သူဆောင်ရွက်လာရတဲ့ခီးစဉ်ခုနှစ်နှစ်တာကာလလုံးပါလေဝင်လွှဲငွေထုတ်တဲ့သူတွေအခက်အခဲမရှိအောင်ဝေကြေးကိစ္စခံခွင့်ရရတဲ့အတွက်အရန်ကုန်ယူမိပါလေ customer တွေအတွက်အစဉ်ပြေအောင်ဆောင်ရွက်ပေးရတာကဒီခုနှစ်နှစ်ပြည့်မှာကျွန်တော်တို့လိုဒီတရားကိုယ်စားလေးအတွက်ကဝေမန်းနေအတွက်ပါမှတ်တိုင်တစ်ခုဖြစ်လာတယ်လို့ယူဆပါတယ်။ဝေးရဲ့ customer တွေအတွက်လည်းဝေမန်းနေခွင့်နဲ့ပြည့်ကစားပြီးနောက်နှစ်ပေါင်းများစွာအထိအခုလိုအကောင်းဆုံးဝေကြေးဝယ်ဆောင်မှုတွေဆက်ဖြစ်နေအောင်ကြိုးစားတော့ပါမယ်လို့ပဲပြောချင်ပါတယ်။